မြန်မာနိုင်ငံနဲ့အီတလီနှစ်နိုင်ငံပထမအဆုံးလေကြောင်းခီးစဉ်ပြန်တမ်းမှုအဖြစ်အီတလီလေကြောင်းလိုင်းတစ်ခုဖြစ်တဲ့ Neos လေကြောင်းလိုင်းကမီလန်ရန်ကုန်ထက်ရိုက်ခီးစဉ်ကိုအောက်တိုဘာ31ရက်နေ့ကစတင်ပြန်တမ်းခဲ့ပါတယ်။မြန်မာအီတလီနှစ်နိုင်ငံတို့အကြားလေကြောင်းခီးစဉ်ပြန်တမ်းမှုအဖြစ် Neos လေကြောင်းလိုင်းက Boring 767လေယာဉ်ဟာအောက်တိုဘာ31ရက်နေ့ကရန်ကုန်ပြည်ပဆိုင်ရာလေဆိပ်ကိုဆက်ရောက်ခဲ့တာဖြစ်ပြီးညနေ3နာရီခန့်မှာဖွင့်ပွဲအခမ်းအနားပြုလုပ်ခဲ့ကပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတန်းစင်မောင်ဟိုတယ်နဲ့ခီးသွွာလာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မောင်တို့အပါအဝင်တာဝန်ရှိသူတွေတက်ရောက်ခဲ့ပါတယ်။ဒီလေကြောင်းလိုင်းဟာမီလန်နဲ့ရန်ကုန်တက်ရိုက်ခီးစဉ်ကိုအပတ်စဉ်ဗုဒ္ဓဘူးနေ့တိုင်းပြန်တမ်းမှာဖြစ်တယ်လို့သိရပါတယ်။Neos လေကြောင်းလိုင်းကို2001ခုနှစ်စွန်မှစတင်တည်ထောင်ခဲ့ပြီးအခု2018ခုနှစ်အောက်တိုဘာလအထိအစဉ်ရွေးနေအရ Boring 737-800W အမျိုးအစားလေယာဉ်6စီ Boring 767-300ERW အမျိုးအစားလေယာဉ်3စီ Boring 787-9 Dreamliner အမျိုးအစားလေယာဉ်2စီစုစုပေါင်းလေယာဉ်17စီနဲ့နိုင်ငံတကာခရီးစဉ်တွေကိုပြန်တန်းနေတာဖြစ်ပါတယ်ရန်ကုန်ပြည်ပဆိုင်ရာလေဆိပ်ဟာ2018ခုနှစ်မှာခရီးသည်ပေါင်း 5.92 တန်း2016ခုနှစ်မှာခရီးသည်ပေါင်း 5.45 တန်းကိုဝန်ဆောင်မှုပေးနိုင်ခဲ့ပြီး2018ခုနှစ်နဲ့2018ခုနှစ်6လတာမှာအီတလီနိုင်ငံသားခရီးသည်13,996ဦးရှိခဲ့ကလက်ရှိ2018ခုနှစ်6လတာမှာ10,222ဦးရှိခဲ့တယ်လို့ထုတ်ပြန်ချက်တွေအရသိရပါတယ်လက်ရှိမှာရန်ကုန်ပြည်ပဆိုင်ရာလေဆိပ်ဟာပြည်ရင်းလေကြောင်းလိုင်းတွေရဲ့ပြည်ရင်းခီးစဉ်တွေအပောင်းဝင်နိုင်ငံတကာလေကြောင်းလိုင်းတွေရဲ့ပြပခီးစဉ်26ခုကိုလည်းဝန်ဆောင်မှုပေးလုပ်ကိုင်နေတာဖြစ်ပါတယ်